မင်္ဂလာပါရှင်။ဒီဒင်းနေမီဒီယာကွန်ရဲ့ Novo Media Group ရဲ့ Podcast အစီအစဉ်ကနေကြိုဆိုပါရစေ။ဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကဖြစ်ဖြစ်တွေ့နေဆက်ဆက်တဲ့ဒီဒင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါရစေ။ Novo Media Group ရဲ့ Podcast ဆိုရင်ချက်တူတရိုင်းနာစင်းတလူဂျုံလုံးလုံးချားပြီးအဆင်ပြေတဲ့အချိန်မှမှနားထောင်ရင်းလေးရပါရစေ။ကျမကနူးနူးပါ။ဒီစပိမဲ့တင်ပြရတော့တိုင်းဒေသနဲ့ကအဖွဲ့အစည်းတွေရှိတဲ့ data တွေမှာရွေးကောက်ပွဲကျင်းပဖို့စစ်ကောင်စီနဲ့ RCSS တို့ဆွေးနွေးခဲ့ကြပါတယ်။ဒီဝေကင်းတည့်ရချောင်းမြို့နယ်မှာတော့ပြည်စော်တီကောင်းဆောင်စုတို့နဲ့ဇနီးဖြစ်သူတို့ပြစ်ခတ်ရပြီးတေဆုံသွားခဲ့ပါတယ်။ဒီဝေကင်းလောင်းလုံးမြို့ကစစ်ကောင်စီတိုက်ရဲစစ်စေးရေးကိပ်ပြစ်ခတ်တိုက်ခိုက်ခံရပြီးတေဆုံမှုတွေရှိတယ်လို့ data ခံတွေကပြောပါတယ်။ဒီတင်ပြဖို့ချက်ချင်းမှာတော့ကိုပိုင်အုပ်ချုပ်ရေးစနစ်ကိုကရနီပြည်နယ်မှာစတင်ကျင့်သုံးနေပြီလို့ကရနီအမျိုးသားတွတ်တဲ့ပါတီ KNPP ကပြောဆိုလိုက်တဲ့ဆိုရတဲ့တင်ပေးဖို့ချက်ကိုကြားကြရမှာပါအခုတော့တည်င်းတွေကိုကျမနဲ့အတူကိုဆိုပြရတင်ဆက်ပေးတော့မှာပါချိုင်းနာလက်နက်ကိုင်အဖွဲ့အစည်းတွေရှိတဲ့ဒေသတွေမှာရွေးကောက်ပွဲကျင်းပဖို့ရှမ်းပြည်ပြည်နယ်ထူထောင်ရေးကောင်စီ RCSS နဲ့စစ်ကောင်စီရဲ့အမျိုးသားစစ်လုံးညီညွတ်ရေးနဲ့ငင်းချင်းရေးဖော်ဆောင်မှုညနေရေးကော်မတီတို့တွေ့ဆုံဆွေးနွေးခဲ့ကြပါတယ်။စက်တင်ဘာလ21ရက်နေ့မနေ့ကနေပြည်တော်မှာရှိတဲ့အမျိုးသားစစ်လုံးညီညွတ်ရေးနဲ့ငင်းချင်းရေးဖော်ဆောင်မှုဘဟုဌာနမှကျင်းပပြုလုပ်တဲ့တွေ့ဆုံဆွေးနွေးပွဲမှာထပ်သွင်းဆွေးနွေးခဲ့ကြတယ်လို့စစ်ကောင်စီလက်အောက်ခံမြမအတန်နဲ့ရုပ်မြင့်သံကြားကသတင်းထုတ်ပြန်ထားပါတယ်။ဒါပေမဲ့ဆွေးနွေးမှုနဲ့ပတ်သက်ပြီးအသေးစိတ်ဆွေးနွေးချက်တွေကိုတော့သတင်းထုတ်ပြန်ချက်ထဲမှာပြောဆိုထားတာမတွေ့ရပါဘူး။ရွေးကောက်ပွဲကိစ္စအပါအဝင် NC ရှင်းနေပြင်းနှစ်ပတ်လည်ကျင်းပနိုင်ရေးကိစ္စဒေတာဖွံ့ဖြိုးရေးကိစ္စတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေရှိတဲ့ဒေတာမှာလူသားချင်းစာနာမှုကူညီပေးအပ်နိုင်ရေးကိစ္စနဲ့2008ဖွဲ့စည်းပုံထဲမှာပြင်ဆင်ရမယ့်ပုံမှန်စာတာတွေကိုဆွေးနွေးခဲ့ကြပါတယ်။စက်တင်ဘာလ22ရက်နေ့ဒီကနေ့မှာဆွေးနွေးမှုတွေကိုလှုပ်ဆောင်သွားမှာဖြစ်ပြီးပထမနေ့ကမှပြည့်ပြတ်သေးတဲ့ကိစ္စတွေကိုညီနိုင်ဆွေးနွေးကာနှစ်ဖက်သဘောထားတွေကိုရယူသွားမှာဖြစ်တယ်လို့ဆိုပါတယ်။ဒီဝေခင်လောင်းလုံးမျိုးကစစ်ကောင်စီတရဲစစ်စီရဲ့ကိပိခတ်တခဲခံရပြီးချစ်ခဲ့တည်ဆုံမှုတွေရှိခဲ့တယ်လို့ဒေတာခန်တွေကပြောပါတယ်။လောင်းသူမျိုးမျိုးမရစ်ကအနီကစတင်ကျောင်းဝင်းအတွင်းမှာတက်ဆွေးချပြီးလန်တော်လန်လာတွေကိုစစ်စင်းငွေကြေးကောက်ခံနေတဲ့စစ်ကောင်စီစနေပြစိုးချစ်ချက်ဖွဲ့ဝင်တွေဟာစတင်ဘာလ27ရက်နေ့မနက်6နာရီခွဲခန့်ကတက်ခိုက်ခံရတာဖြစ်ပါတယ်။တိုက်ခိုက်ခံရတဲ့စစ်ကောင်စီစစ်စေးရေးကိဟာ2023ခုနှစ်နှစ်လပိုင်းကစပြီးကိချစစ်စင်းနေတာဖြစ်သေးလို့ဒေတာခန်တွေကဆိုပါတယ်။စစ်စေးရေးကိတိုက်ခိုက်မှုကိုတဝဲ Defense Team TDC တပ်ခွဲတုံးတဝဲဘက်ကပါနဲ့ Gorilla တဝဲမြို့ပြပျောက်ကြားတပ်ဖွဲ့တို့ပူးပေါင်းပြီးမြို့ပြစစ်စင်ရဲ့ဖြစ်အလင်းငယ်သွားရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့စက်တင်ဘာလ27ရက်နေ့ကတဝဲပျောက်ကြားတပ်ဖွဲ့ကတင်းထုတ်ပြန်ချပါတယ်။စစ်ကောင်စီစနေပြစောထီးတွေဘက်ကလည်းလက်နက်ငယ်တွေနဲ့ပြန်လည်ပစ်ခတ်ခဲ့ပြီးနှစ်ဖက်အပြန်အလှန်တိုက်ပွဲ10မိနစ်ခန့်ဖြစ်ပွားခဲ့တယ်လို့တဝဲပြောက်ကြားတပ်ဖွဲ့တဝန်ရှိသူတွေကပြောပါရယ်တိုက်ခိုက်မှုအတွင်းစစ်ကောင်စီတပ်ဖွဲ့ဝင်တွေရောက်တည်ဆုံးပြီးချစ်ခဲ့တန်ရာရတူတွေလည်းရှိခဲ့တယ်လို့ဆိုပါရယ်ပြည်သူ့ကောက်ွယ်ရေးပူပေါင်းတပ်ဖွဲ့တွေကတော့ချစ်ခဲ့မှုတစုံတရာမရှိဘဲပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့ထုတ်ပြန်ချက်ချင်းမှာဖော်ပြထားပါရယ်တဝဲခရိုင်တရက်ချောင်းမြို့နယ်အတွင်းမှာပြူစော်တီခေါင်းဆောင်ဆိုသူနဲ့ဇနီးဖြစ်သူတို့ပြစ်ခတ်ခံရပြီးတည်ဆုံသွားခဲ့တယ်လို့ရွာသားတွေကပြောပါရယ်ပြီးခဲ့တဲ့အင်္ဂါနေ့ည၈နာရီအချိန်ခန့်ကကြောက်ဆဲကျေးရွာကပြူစော်တီခေါင်းဆောင်ဦးတိုးဝင်းအသက်50နှစ်နဲ့ဇနီးဖြစ်သူတို့ထမင်းအတူစားနေတဲ့အချိန်မှာလူ10ယောက်ခန့်ရောက်ရှိလာပြီးနေပက်လေကိုဝမ်းမီတနက်နဲ့ပြစ်ခတ်သွားခဲ့တာဖြစ်ပါရယ်ဦးတိုးဝင်းဟာဆရာနာသိမ့်ပြီးနောက်ပိုင်းကြောက်ဆဲကျေးရွာအုပ်စုရဲ့ပြူစော်တီအဖွဲ့ခေါင်းဆောင်ဖြစ်လာပြီးလက်နက်ကင်ဆောင်ထားသူတယောက်ဖြစ်တယ်လို့ရွာသားတွေကဆိုပါတယ်လက်နက်ကင်တွေကဦးတိုးဝင်းရဲ့နေအိမ်ကိုဝိုင်းပြင်းပစ်ခတ်နေတုန်းမှာဦးတိုးဝင်းဘက်ကလည်းပြန်လည်ပစ်ခတ်ခဲ့တယ်လို့ပြောပါတယ်အပြန်အလှန်ပစ်ခတ်မှုအတွင်းဦးတိုးဝင်းရဲ့ဇနီးဒေါ်ပပဝင်းတို့မှာတနက်ထိပ်ပြီးနေရာမှာပဲပွဲချင်းပြီးတည်ဆုံခဲ့တယ်လို့ဆိုပါတယ်ပဲတဲ့ကျေးရွာပြည်သူစစ်တပ်ဖွဲ့ရဲ့လက်အောက်ခံပြူစော်တီခေါင်းဆောင်ဦးတိုးဝင်းဟာလူသစ်ဆုဆောင်တဲ့တာဝန်ယူထားသူဖြစ်ပြီးကျေးရွာအုပ်စုအတွင်းပြည်သူစစ်ကြေးလို့ဆိုပြီးတအိမ်8000ကျပ်နှုန်းနဲ့ငွေကြေးလိုက်လံကောက်ခံနေသူလည်းဖြစ်တယ်လို့ရွာသားတွေကပြောပါတယ်။ဒီလိုတင်ပြဖို့ချက်ကိုကြားကြရမှာပါ
ပြည်ပစီပအနာရှင်မဝင်းရဆော့ဖက်တာမျိုးရှိတဲ့ကိုပိုင်အချုပ်ရစနစ်ကိုဂရင်းနီပြည်နယ်မှာစတင်ကျင်းသုံးနေပြီလို့ဂရင်းနီအမျိုးသားတွေ့ရဲ့ပါတီ ကျွန်တော်တို့ကတော့ပြည်နယ်ရဲ့ territory တဝက်ကျော်ကိုကျွန်တော်တို့သိမ်းထားနိုင်ပြီဒါကြောင့်မလို့ကျွန်တော်တို့ဒီအုပ်ချုပ်ရေးဥပဒေပြည်တရားစီရင်ကိုကျွန်တော်တို့လက်ကျွန်တော်တို့ချိန်နဲ့ကျွန်တော်တို့ပြန်ပြီးမှကျွန်တော်တို့ဆောင်ရွက်နိုင်ပြီအဲ့ဒီအတွက်ကြောင့်လည်းကျွန်တော်တို့ KSCC တို့ IEC တို့ဆိုတာကိုကျွန်တော်ဖွဲ့စည်းပြီးတော့မှကျွန်တော်တို့ရဲ့ပြည်နယ်ရေးကိုပေါ့နော်ကျွန်တော်တို့
တယ်ပေါ့ကရနီပြည်နယ်အတိုင်းပင်ခံကောင်စီ KSCC နဲ့ကရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC တို့ကနေတဆင့်အုပ်ချုပ်ရေးဥပဒေပြုရေးတရားစီရင်ရေးစတဲ့လုပ်ငန်းတွေကိုအကောင့်တဲပေါ်ဆောင်ရွက်နေတယ်လို့ဆိုပါတယ်လက်ရှိမှာကရနီလက်နက်ကင်တော်လန်ရေးအင်အားစုတွေကပြည်နယ်ရဲ့65ရာခိုင်နှုန်းကိုထိန်းချုပ်ထားနိုင်ပြီးစစ်ကောင်စီတပ်က10ရာခိုင်နှုန်းနဲ့ကျန်တဲ့20ရာခိုင်နှုန်းကျော်ကိုတော့တော်လန်ရေးအဖွဲ့တွေကဝင်ထွက်သွားလာနေတယ်လို့စစ်ကောင်စီတပ်ကပါဝင်ထွက်နေတဲ့စစ်ဖြစ်ပွားရာဇုံဖြစ်တယ်လို့ KNPB ကဆိုပါတယ်။ကိုချမကိုဖန်တီခွင့်ကိုပိုင်အုပ်ချုပ်ခွင့်တွေကိုခရနီပြည်နယ်ထဲမှာစတင်လှုပ်ဆောင်လာနိုင်ပေမဲ့လည်းတနိုင်ငံလိုအတိုင်းအတာနဲ့ Federal Democracy ပြည်ထောင်စုကိုတည်ဆောက်မယ်ဆိုရင်နိုင်ငံအတွင်းမှာရှိတဲ့ပြည်နယ်နဲ့တိုင်းဒေသကြီးအလုံးဆရာနာရှင်အောက်ကနေလွတ်မြောက်ဖို့တညီတညွတ်တဲ့စုပေါင်းတွန်းလှန်ဖို့လိုတယ်လို့ဦးအောင်စန်းမီကဆက်ပြောပါတယ်။ဆိုတော့ဒီနေ့တော်လန်ရေးကလူတုလူတန်းစားအသီးသီးပါဝင်တဲ့အားကောင်းတဲ့တော်လန်ရေးဖြစ်တဲ့အတွက်ကျွန်တော်တို့ကတော့ဒီလက်ရှိအခြေအနေကိုကြည့်ရင်ပဲကျွန်တော်တို့ကအချိန်မီးပေါ့နော်တရားရာဂိုင်းတော့ကျွန်တော်တို့အောင်မြင်နိုင်တဲ့အနေအထားမှာအများကြီးရှိပါတယ်ဒါပေမဲ့လည်း Fairway ပြောင်းစုကိုသွားတဲ့အချိန်မှာကျွန်တော်ပြည်နယ်တစ်ခုလူမျိုးတစ်ခုတွေနဲ့တော့ကျွန်တော်တို့သွားလို့မရဘူးအဲ့ဒီတော့တခြားပြည်နယ်ဒီကောတိုင်းနဲ့ပြည်နယ်တွေကအားလုံးကကျွန်တော်တို့ Greenie လိုမျိုးတညီတညွတ်ထဲနဲ့ကျွန်တော်တို့ဒီနေ့တော်လန်ရေးကိုစုပေါင်းအင်အားနဲ့ဆွေးနွေးမယ်ဆိုရင်တော့ဒီစစ်ကောင်စီကတော့လက်ပြန်တစ်ဘက်ကပြုတ်ကြမှာကျင်းသေးပါတယ် Greenie ပြည်နယ်မှာကိုပိုင်အုပ်ချုပ်ရေးစနစ်ကိုအကောင့်ထက်ဖော်ပေးနေတဲ့ Greenie ပြည်နယ်အတိုင်းပင်ခံကောင်စီ KSCC ကိုပြည်ခဲ့တဲ့2021ခုနှစ်ဧပြီလ9ရက်နေ့ကစတင်ဖွဲ့စည်းခဲ့ပြီးကရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကိုတော့2023ခုနှစ်ဇွန်လ6ရက်နေ့မှာဖွဲ့စည်းခဲ့ပါတယ်။ကရနီပြည်နယ်အတိုင်းပင်ခံကောင်စီ KSCC မှာကရနီမျိုးသားတိုးတက်ရေးပါတီ KNPP ကရနီမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF 2020ခုနှစ်ရွေးကောက်ပွဲအနိုင်ရလွတ်တော်အမတ်တွေကရနီပြည်နယ်အတွင်းမှာရှိတဲ့လူငယ်ဖွဲ့စည်း9ဖွဲ့ကရနီအရက်ဖက်အဖွဲ့စည်း10ဖွဲ့နဲ့ကရနီမျိုးသမီးအဖွဲ့စည်း4ဖွဲ့တို့ပါဝင်ပါတယ်။ကရနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC မှာတော့KNBB ဥက္ကဋ္ဌခူရပါဝင်အဖွဲ့ဝင်6ဦးနဲ့ကနဦးဖွဲ့စည်းထားတာဖြစ်ပါတယ်ဒီနေ့တင်ဆက်စီစဉ်ဖို့ဒီမာရီယာနာမဖြစ်ပါရရှင်တိုင်းဒေသဒေသတွေထဲကဖြစ်ပျက်တွင်နဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနဲ့မီဒီယာကွန်ရက်ဝိုင်းကြော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်တည်င်းနဲ့မီဒီယာကွန်ရက်တည်င်းဌာနရဲ့ပေါကဆုံးနဲ့ချက်တူနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်